ဝင်စားတဲ့ညီကိုကြီးဆက်တွေ့လာလို့ရပါတယ်နော်ဒီနေ့ရှိကိုပို့ထားပြီးပိုက်မကျော်ခဲ့ဘူးနော်ကဲဆက်ပြောရမယ့်လက်ဩပါအောင်းအောင်းကြီးကြီးနေရတယ်နော်အဖြစ်စဉ်ပါအော်ကိုကြီးဘယ်ကကြိုက်လို့လဲဘာမှမဟုတ်ပါဘူးဘာသာမြဟာဝိုင်းဘူးဘာသာမြဟာဝိုင်းဘူးဒီမှာလောင်းရဲတော့ပန်းပန်းပန်းရွက်ပြင်းနေကြအဲ့ဒီလောက်ပေါက်ပြီးဟုတ်လေပန်းကချုံးနေတာပန်းလောင်းတာဘာမှမဟုတ်လေချုံးလို့ငါတို့ချုံးလိုက်တာအော်28ခုပြတော့စားလို့နိုင်ဝိုင်းလားဘယ်လိုလဲနိုင်ရပေါ့ဘူးကြအဲ့ဒါကပြရအောင်ဘောလုံးဘောကောင်းတာပါဖြစ်စီကြီးခက်တာပါပြင်ရစီတော့ဘောကောင်းပါ28 Okay on the 28ပါနော်အောက်ထွက်မှာဟုတ်ပါပါဘာယူပါဒီနေ့ပိတ်ချော်ဒီမှာဒီကောင်းဆက်တယ်မရှိတာကိုရေးခင်ရင်လေးတို့ဘက်ကကြီးပဲဟုတ်ကဲ့ကဲတူလဲဘယ်စင်းလဲဘာမှမယူခိုင်းလို့ဟမ်ယူပါပါလားကယူခိုင်းပါပါမလားညီရေးအောင်းအောင်းနေကြီးပဲဖြစ်နေလို့နော်အေးပါလေမရဘူးကိုရေးရှိ ਉ မရှိတာကြီးရဲ့ကိုအောင်းကောင်းပါတယ်နော်ဒါတော့ဖိုင်နိုင်အိုကေပါအေးယူပါယူပါတော့ဘာလို့မရဘူးဘာမှမရှိဘူးကဲနေရာယူပါတဲ့ပြင်းလေးစားပြီးကောင်းပါလားအားပေးရှင်စီသူကောင်းပါတဲ့ကလာကလာချင်းပြောင်းပြောင်းဆွဲလိုက်ညီဆွဲလိုက်ဆိုင်ကင်းနဲ့ပုံကောင်းဆွဲတော်တော်လေးဆွဲပါဆွဲတော့ဆွဲလိုက်ဟာကျွန်တော်မအားဆွဲဟာမိသွားပြန်ပြီကောင်းကောင်းအေးကောင်းပါတယ်ဗျာနော်ဆောင်းလိုက်တာကဲဒူးလက်ပါနော်ဆွဲအောင်ညီဆွဲအောင်ရေအားယူပါဆွဲလိုက်အောင်ညီမရှိသေးဆွဲပါဘာဘာမဖိုးလက်ပါအော်ဖိုးလက်ဖြစ်နေတယ်ညီလေးနေဦးလေအာကြောင်းကြောင်းအနေနဲ့လေးပဲကြောတော့မယ်နည်းနည်းလေးပဲနည်းနည်းလေးကြောအဆိုင်ငယ်နဲ့မတက်ရနေတဲ့လူပုံလေးကြီးဆိုင်ငယ်ဘေးမှာမတက်ရအောက်ကိုရလက်ဖိုးဖြစ်နေလို့ခဏလေးနော်ဝမ်ဖိုးပါဟုတ်ပါဘူးဟုတ်ပါဘူးဝမ်ဖိုးညီကုံဝိုင်းနောက်ပြန်ဆွဲကြည့်ခုနကဆိုင်ကင်ရဲ့နှစ်ခုသုံးအဲနည်းနည်းကြော်ကြော်လေးမှာပဲဘတ်တူလေအေးညီလေးဆွဲအောင်ဒီမှာစစ်တာကြီးဟောအေးအေးโอเคပါโอเคပါမရှိဘူးဆွဲလိုက်ဆွဲပြီးဟိုကောင်လေးပဲချိန်လိုက်ဆွဲလိုက်တော့ဆွဲအောင်ဆွဲအောင်ဟိုကောင်နဲ့ပဲချိန်လိုက်ဆွဲအောင်ညီလာချမ်းနဲ့ပဲချိန်လိုက်တော့ဆွဲအောင်နည်းနည်းလားဆွဲအောင်ညီကြာအေးညီလေးပြောယူအေးခဏလေးအေးယူပေးမယ်နော်ညီလေးနော်ဒီမှာတစ်ချက်ချိန်ပေးနေလို့အဲ့ဒါလေးသူရောအဲ့ဒါဆက်ဘွဲပါရင်ဆော့မယ်။တွေ့ပြီဘလို့ပြေလို့ဘယ်လိုလဲ။သူကလည်းပြန်ကြောင်းနေမှာပြန်ပြီးဆက်ချောက်ပေါ့။အဲ့ဒါဘယ်လိုလဲ။ဒီကအဝါရောင်ခုနကမြင်မှာ။ပြန်ရောက်မှာ။စားပြန်တော့ပြန်ပြီးပြန်သွားကြည့်။ဖြည်းဖြည်းပြန်သွားလိုက်ကြည့်။အကိုပြမယ်ဒီကြည့်။ညီမညီပြန်ရှိရှာလဲနော်။ဒီမှာဒီမှာဒီကောင်။တွေ့လား။လူယုံနေပါဘာ။အဲ့ဒါညီမညီရှာလိုက်။ဟုတ်ကဲ့ဟုတ်ကဲ့။ကိုဒီဘက်မှာအလုပ်တစ်ဖက်နဲ့ရှုပ်နေ။ဟုတ်ကဲ့။ကဲကင်းလေးစားပစ်ပါနော်။ပြပါပါ။ရိုးရိုးကမင်းငါတော့ဘူကြီးစီ။ဟုတ်ကဲ့။ရပြီ။ဒါလည်းချင်းကန်ရတော့။အဲ့ဒါငါတို့ငါပြည့်တယ်ဘယ်ပါမှာတော့မှာ။ဟုတ်ကဲ့။ကျွန်တော်စားပစ်နေကြတယ်။ဟုတ်ကဲ့။ဟုတ်ကဲ့။ဆက်ချေ။ဟုတ်။မတူကိုပါဘယ်လိုလဲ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 ဘယ်လို
โอ้รูดอง18ปีดิอ่ะนะฮ้อกูนี่เบยอยู่บ่เนี่ยอยู่รู้ยะเนาะมาเดะไผดูมาโพดูเนาะญีนี่ไผดูเป็ดว่ะไผดูโอเคฮัลโหลပြောมาบ่สิเลเบเบ้อยู่รู้ย่าတော့มั้ยอะน่ะတော့อ่ม่าก็ไผดูขึ้นนี่အလုံးကောင်းကောင်းပါကလားပါသားခွာရဟိုဟောကဟောကဟောကဟာလည်းမြင်ရတာမြင်ရတာခဏလေးခဏလေးမှာတောင်းထားတဲ့လူရှိဟယ်လိုကိုကြီးဟယ်လိုကိုဟုတ်လည်းပဲရှာနေတယ်ကိုကြီးဟောကကိုကြီးဟောဟောพี่ๆเนี่ยจะพี่ๆก็ดองแล้วไปแล้วตามลงมาพี่ๆอ๋อไอ้นี่นี่พี่ๆอ่ะไม่ชื่อบอกว่าเนี่ยโหตัดละเดียวแล้วไปดูไปดูมาก็ไปดูอ่ะดูไปวะเมาดีไฟวะเดี๋ยวอยู่เล่นเจ๊ยรามนี่ลงไปแล้ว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 แกมาสิตรีบาเนาะจรเนาะฮัลโหลญีเอ้ยแกเจ๊บ่ล่ะกัวเอาคงเอ้ยมีเอาถ่าตองมาญีเตียวตะลีดิควยไปไล่เฮ้ยโหบ่คงเตียวบ่เปลี่ยนแห่น้อมมาเนตองเลยดูสิญีนี้ว่าอิงซงเปียวโดนเอ้ยบ่เอ้ยบ่อ๋อเอ้ยบ่เอ้ยบ่เอ้ยบ่เบี้ยเลยนี่เบี้ยจีละบ่มาเนี่ยเลยเป้มาเลยมาบลาวอยู่ว่ะมาบลาวอยู่ว่ะ7 3ตรออ่ะแม่ยาတော့ปี้เนี่ยไงเจอกูนี่มาปี้เนี่ยลงเลยอ่ะจ้ะโอ้มาลงเนี่ยเลยนี่อ่ํามาแม่ไปจีบีลงเลยจ้ะกูรู้ว่าตีอ่ะล่ะหมอกูดิเปียวๆมาตีโอเคโอเคนี่แกมาไอ้ตรีผิดตัวไอ้เปียเนาะไอ้ตรีจะละญีอยู่มั้ยลูกอ่ะอะหล่าไม่ရှိတော့ดิอ่ําก็ตากว่าไว้ตรุอ่ะไล่เทียนอ่ะมึงรู้ซ้อนหน้าเนี่ยอยู่เย็นอยู่อ่ะมากว่าอ่ํากว่าไว้มัดดูได้ตะละหรออืมมัดดูเปลี่ยนตัดมาเว้ยกูอ่ะจี้อ่ะอ่อนๆรู้ป่ะอีเว้ยซ้อนหน้าสุดตัดอ่ะฮะป้ายไม่จ่อเปียงป้ายไม่จ่อโอเค93บาทโอเคมิงลาบากุยนี่เนี่ยเสร็จสิไปเนี่ยมาออกอ่ะดีอ่ะมาไม่ชื่อหรอกเลยกุยอ่ะอม่าก็กว่าไว้ก็อ่ะกองๆมากอยู่แม้หลูไม่ชื่อไม่ย่าหรอกเลยกุยกูอ่ะ39ผิดว่ะกองๆ9กองๆเรา18เปลี่ยนป้องมาโอเคไอ้หลูผิดนี่แหละโอเคป่ะโอเคๆอ่ะงามันก็เสร็จสิอืมเอาไปพ่นนี่ทุกๆแล้วเดี๋ยวเข้าเลยซะไปพ่นปาวาปาวายูเอาอ่ะเอไออยู่ป่ะอืมเลยเข้าไปเข้าไปเดี๋ยวมาชุบกูอ่ะอ๋อโหดตัวမျိုးอีจนอ้าเนี่ยเลยแล้วสมณัฐพันธ์พี่ๆเปียวมั้ยเนี่ยเนาะมณัฐพันธ์พี่ๆญาเราจะจนจองเปลี่ยนไปมั้ยดิกูမျိုးเนาะเอไออยู่ป่ะเออจนเนเน่တော့น้าเลยว่ะพี่กูမျိုးเปียวๆโหลนี่
ခုနအချိန်လေးကောင်းလာမကောင်းဘူးလို့ခေါင်းပန်းလေးချုံးတယ်ခေါင်းပန်းလေးခဏတော့ချုံးလိုက်ပြီမာတင်ထားပြီစီသူအမိုးလည်းတော့ချုံးလိုက်ပါဆေးထားတယ်အမတ်တော်တော်ပြတ်သွားတယ်တော့ခုပဲဟုတ်တယ်ကြီးကကောင်းကောင်းကလည်းသူ့ဖော်စီကိုမယူခိုင်းတော့မယူရဲကြဘူးရလို့ရရပြန်ကြတာပန်းလိုက်ရမရဘူးပန်းလိုက်ခေါင်းမလေးတောင်းမလေးတတောင်းချောင်းနေပြီအောင်းဘောတတောင်းအောင်းထုတ်လာပြီခရင်လေးမာနေထားတယ်အောင်းအောင်းရတယ်ရတယ်ရသေးတယ်ပြကောင်းကောင်းဟာကောင်းလိုက်ရရအာကိုအောင်မိထားတယ်ခရင်လေးမာနေထားပြီကိုအောင်းကန်ခွဲပြီပိုက်တူးတယ်ဗျာတူးပါလေဗျာကဲအမှတ်တွဲသတိတောင်ဖြစ်သွားခဲ့ပြီဗျာ12မှတ်3မှတ်ပါဝေကိုက်ပြီးဆယ်ရှိလေရောကြည့်ရင်မိုက်ကြီးရောအေးအာယူပါအေးဘောစီရေတို့ဟိုမှာမယူခိုင်းတဲ့ဘွေကြမှာပဲနိုင်သွားပြန်ပြီဟဲ့ဘူးကြသတိတွဲဟိုမှာနေစီတယ်တော့ကျွန်တော်လည်းဒီမှာဟောင်းနဲ့အောင်လို့ထိတယ်တကားဝင်တလားထိနေပြီနိုင်မယူရဟုတ်လားဆိုရင်မယူတယ်တဲ့ဟုတ်လားစီတူဘွေသုံးနာဘွေနေကောင်းကောင်းဒီမှာ12မှတ်ပါအခုသူကကောင်းကောင်းပဲယူနေလို့ရတယ်အဲဒါကောင်းကောင်းကဘောစီကိုတိုင်းအေးဘူးဆိုင်အဲ့ဒါနဲ့သူကလည်းနေပြီကန်ဆိုးတယ်လို့ဘောစီရေဥပတိုင်းတော်ပြောနေတယ်နော်နိုင်ရမယ့်ဘွေကြကောင်းကောင်းကမယူခိုင်းလို့တဲ့ဘောစီရေလို့ဘောစီကလည်းလက်ပါဟုတ်ပါနိုင်ရမယ့်ကန်လေကွာနော်ခေါင်းကလောကပေးဖို့ဥပတိုင်းတို့လည်းမယူရဲကြဘူးကောင်းကောင်းကမယူနဲ့ဆိုလို့ဒီလိုလက်ပါစိတ်လိုက်ပိုင်းပြီလားဘာပြောပြလက်ပါရအောင်ဒီဘက်ပြေးပြေးလဲအမညာလို့ဒီဘယ်ဘာနားတော့မလာပြေးလို့ပါဆိုင်နေနေရတော့တော့ဆောက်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 အားကြောင့်ဒီလိုပဲ။ကောင်းရပါတော့။ညောင်လေးကျနေတယ်။ဘယ်ကမမီးပါလဲ။ဟောင်းနေရပြီ။ကဲဖိုက်တွဲပါအမကတော့နော်။ဖတ်တယ်မလား။ကောင်းကောင်းစားပြီ။ဟုတ်နေပြီ။အောင်းအောင်တို့ကမန်းတော့ဟုတ်ပါတယ်။ဆောနာပထမကိုအောင်တို့ကဘေးကြီးမရတာနဲ့အမပင်းပင်းနဲ့လေထွက်သွားတာပါ။အဲ့တော့မင်းပုံစံမျိုးစားတဲ့အကြီးကြီးယူမလို့လေတော်တော်ကြိတ်ရမယ်ဗျ။ဘယ်ကမမီးမင်းကရုပ်ကြီးနေနေမာနေတာပြီးกินလေ။ကိုအောင်ဟာမင်းတို့အချောင်းဝခုံနဲ့ဖိုက်ပြီးသွားခဲ့တယ်ဗျာနော်တွဲဖိုက်ပါဖိစီပွဲရှိတယ်ဆိုတော့ဩဟုတ်ကဲ့ပါရှိတယ်ဗျာငါတို့ကသူဝတ်တုံးမလဲကွာကျူစီဖွဲ့တွေလိုတအဖွဲ့တွေအေးအဲ့တော့မင်းကပြုတ်နေဘယ်မှာမှမနေရကောင်းကောင်းမိသွားပြန်ပြီဟာစီသူဟုတ်ဖိုက်ပါနော်ဟုတ်ပါဘယ်ပဲရှိတယ်မနီလိုဖလန်ဆန်လေးအော်ဘယ်မှာလဲတော့မတည့်ဘူးဘယ်လိုလဲမတည့်ဘူးကိုအောင်ကန်ခွဲပြီးကောင်းပါတယ်ပြီးစီတို့ဘွယ်ဒီနေ့မဟုတ်ဘူးလေပြီးစီတို့ဘွယ်တွေကဒီနေ့မဟုတ်ပါဘူးဗျာနော်ပရိသတ်တွေစနေနေ့ညမှာပါနော်ပရိသတ်တွေဒီနေ့ထင်ပြီးမျှော်နေပါသလိုပါမာတင်ထားပြီကောင်းပါတယ်ထုတ်ဖိုက်ပါအမကတော့ကောင်းပါစီစီလာကိုအောင်ချပြီးလာပြီရေလို့ပေါ်လာတယ်ဒီလေးမနေလာပြီဝေးသွားခဲ့တယ်ဗျနော် point ဖိုက်ပါ no high point အဲကိုမျိုးရေကျွန်တော်အားရနဲ့ပုံဆက်လိုက်မယ်နော်ဟိုးဘာဘာတော့ရရတယ်မလာကြပြောင်းလို့ဖြစ်တယ်ဟုတ်တယ်ဟုတ်တယ်ကျွန်တော်ကက်ကြီးပွဲမရှိပါဘူးကိုရေကျင်လေးဘယ်နည်းကင်လေးစီပါเดี๋ยวไปนําบ่าวหรอกเดี๋ยวไปนําบ่าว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 เดี๋ยว
ကဲကိုအောင်တို့တင်းမယ်တဲ့နော်ကျွန်တော်တို့တင်းပွဲရေကဲဝင်အောင်ကြည့်ရှုတဲ့တယောက်ချင်းတိုင်းသူပဲပြေးပြီးဆုံးသွားပါပြီဒါတော့တင်းပွဲပါပထမပွဲတော့ပြီးဆုံးပါဒါဒုတိယပွဲတော့ဆက်ခဲ့ပါโอเคโอเคကဲကရင်လေးတို့တော့ဘေးကြီးယူမယ်တဲ့ဗျာ